အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့မင်းညကတော့ England Premier League ပွဲစဉ်တွေကစားသွားတယ်အဲ့ပွဲမှာတကယ်ကိုစိတ်ဝင်စားစရာပွဲတွေဖြစ်သလိုအသင်းကြီးတွေဖြစ်ကြတယ် Manchester City နဲ့ Arsenal အသင်းတို့လည်းနိုင်ပွဲရခဲ့ပါတယ်သူတို့ City ကတော့တကယ်ကိုခြေစွမ်းပြပြီး Champion အသင်းတို့မှာရှိသင့်ရှိထိုက်တဲ့အင်္ဂါရက်တွေအားလုံးကိုပြသနိုင်ခဲ့တဲ့ပွဲပါ Man City ဟာဝေးကွင်းမှာ West Brom ကိုတွားကစားရတယ်ပထမအကြော့တုန်းကမထင်မပဲနဲ့တကိုးစီသေးကြတဲ့အသင်းကို Guardiola ရဲ့အသင်းကအကောင်းဆုံးချေမုန်းခဲ့ပြီး9ဂိုးပြတ်နဲ့နိုင်နေ Man City နေနဲ့တကယ်ကိုတိုက်စစ်မှုမပါဘဲကစားရသည့်တိုင်အောင် Guardiola အသင်းကဒီယာဒီမှာ special အသင်းတစ်သင်းဖြစ်ကိုတွေ့နေရပြီယာဒီစမှာဟုတ်တယ်ရုန်းကန်ရတယ်စူးစမ်းရတယ်ခက်ခဲခဲ့တယ်မှန်ပေမဲ့နောက်ပိုင်းပွဲတိုင်းမှာ City ဟာ clean sheet တွေရတယ်နိုင်ပွဲတွေဆက်တယ်ဂိုးတွေလည်းပူသွင်းလာတယ်တဖြည်းဖြည်းနဲ့ City မှာယုံကြည်မှုအပြည့်အဝရလာပြီအဲ့ဒီယုံကြည်မှုက Manchester City ကို Title Race မှာအဓိက favorite ဖြစ်စေဖို့ပဲရှိလာပြီ Man City ဟာလက်ရှိမှာလည်း Title Race မှာ favorite ဖြစ်နေတယ်ဘိုးဆွဲဖို့လည်းရေပန်းစားဆုံးဖြစ်တတ်မှတ်ခံထားရတယ် Manchester United ကတော့လက်လုံးမှာရလက်တွေကောင်းနေတယ်ဆိုပေမဲ့ Manchester City ကိုတော့ဘူကီရီကထိတ်ဆုံးကပေးထားတယ်ဒါဒီနေ့ပွဲဆိုရင် Man City ကအထောင်တိုက်စစ်မှုတော့မပါဘူးတောင်ပန်ကစားမတွေနဲ့ပဲသူတို့ Force မနိုင်ကစားပြီးတော့ဂိုးတွေပြတ်သွားတာသူတို့ပြည့် Man City က De Bruyne မရှိရင်ရုန်းကန်ရမယ်ပါမယ်လို့ဝေဖန်ကြပေမဲ့သူ့နေရာမှာအကောင်းဆုံးကစားနိုင်တဲ့ Bernardo Silva တို့ Ilkay Gundogan တို့ကိုချီးကျူးရမယ်ဒါ Guardiola ရဲ့အမြင်ပေါ့ဗျာ De Bruyne မပါလို့ Man City အားနဲ့သွားမယ်လို့တောင်ပြောလို့မရဘူး9ဂိုးတောင်သွင်းထားတာ Man City အတွက်အခုဒီနေ့ပွဲမှာခြေစွမ်းပြကစားခဲ့သူကကွင်းလေကစားမ Ilkay Gundogan ပဲ Gundogan ဟာ Manchester City ရဲ့ကွင်းလေမှာမရှိမဖြစ်ကစားမတစ်ယောက်ဖြစ်လာပြီပွဲတိုင်းမှာသူဟာကွဲကိုချင်းကက်တဲ့အပိုင်းကောင်းတယ်အရင်တော့ကကျွန်တော်သူ့ကိုကြိုက်တာက passing မှာအရန်ကောင်းတယ်ကဘာမှာ passing အကောင်းဆုံးကစားမတွေမှာတစ်ယောက်ပဲဒါပေမဲ့နောက်ပိုင်းမှာအဲ့ဒါတွေတိတ်မတွေ့ရဘူးသူ့ရှေ့ကနေတွင်းဂိုးတွေပူရလာတယ်ဂိုး area တွေကိုပူလိုက်ပါလာတာတွေတွေ့ရတယ် right place right player အမြဲတမ်းဖြစ်တယ်ဂိုးရမယ့်နေရာတိုင်းမှာသူအမြဲရှိတယ်ဒီနေ့ရသည်ဆိုရင်သူတွင်းဂိုး Premier League မှာ9ဂိုးရှိပြီဒါဟာသူ့ရဲ့ကစားမ potential လိပြိုင်ပွဲတွေမှာဂိုးအများဆုံးတွင်းထားတဲ့မှတ်တမ်းပဲဒါဟာဂွန်ဒွန်ဂန်အတွက်လည်းတကယ်ကိုမှတ်တမ်းကောင်းတစ်ခုဖြစ်တယ် City ရဲ့တွင်းဂိုး9ဂိုးမှာသူ2ဂိုးပါဝင်တယ်ပြီးတော့မှ Real Mahrez ကလည်း PR တွေကြားတဲ့ကသူလည်းတဂိုးထက်ရပြီးတော့ Raheem Sterling ကတော့အခုဂိုးပေါက်တွေပြန်တွေ့ပြီးတော့တဂိုးသွင်းတယ်နောက်ဆုံးတဂိုးကတော့ João Cancelo ပေါ့ဒါ Manchester City ရဲ့ဒီနေ့ရာသီအကောင်းဆုံးကစားမတဲ့မှာ Kevin De Bruyne အပါဝင် Cancelo ကလည်းထည့်တွက်ရမယ်သူပဲ Cancelo ဟာနေရာဆုံးမှာ Guardiola စိတ်ကြိုက်ကစားမလို့ပြောလို့ရတယ်ဘဲတောင်ပံမှာကစားမလားကောင်းတယ်ညတောင်ပံမှာကစားမလားကောင်းတယ်သူကောင်းလို့တော့အခု Kyle Walker တော့မှအခုအရန်ဖြစ်နေပြီဒီနေ့ပွဲမှာဆိုရင် Cancelo ကတကိုးလဲဖန်တီးပေးတယ်တကိုးလဲသွင်းနိုင်ခဲ့တယ်ခြေစွမ်းလဲတော်တော်လေးကိုငိမ့်တယ် Man City ကိုကျွန်တော်သဘောကျတဲ့အချက်ပါလဲဆိုတော့ Man City ဟာအခုနောက်ပိုင်းပွဲတွေမှာနိုင်ပွဲရယုံတယ်မက clean sheet ဆိုတာပါအမြဲတမ်းတပါးတည်းယူနေတယ်သူတို့အတွက်ဒီနေ့ရာသီတွင်းမှာ clean sheet ကစုစုပေါင်းကိုဒါ16ကြိမ်မြောက်ပြိုင်ပွဲစုံမှာရထားတယ် Premier League မှာလည်းဇက်တိုက် clean sheet တွေရနေသလို6ပွဲဆက်နိုင်ထားတယ်ပြိုင်ပွဲစုံမှာဆိုရင်သူတို့10ပွဲဆက်တိုက်နိုင်ထားတယ်6ပွဲဆက်ဆိုရင်2019ခုနှစ်နောက်ပိုင်းမှာပထမဆုံးကြီးအဲ့တုန်းကတော့ဒါ15ပွဲဆက်နိုင်ပြီးတော့လီဗာပူးကိုကျော်ပြီးတော့တမတ်အသာနဲ့ချန်ပီယံဖြစ်ခဲ့တယ်ဂွာဒီယိုလာရဲ့အသင်းဟာတကယ်ကို green ဖြစ်နေပြီDe Bruyne မပါသည့်တိုင်အောင်ခြေစွမ်းတီးငိမ့်လို့ရှေ့တစ်ပတ်မှာလည်းသူတို့က Sheffield United နဲ့ကန်ရအောင်မယ်ဒါ Manchester City ကတော့တကယ့်ကိုချန်ပီယံခြေစွမ်းပြသနေသူတို့ City ကိုစောင့်ကြည့်ရမှာနောက် City ဘက်ကအဲ့ပွဲနိုင်ပွဲကြောင့်ပဲဇယားထိပ်ကိုသူတို့ကခုလောလောဆယ်မှာ United ကိုကြောပြီးထိပ်ဆုံးကိုရောက်သွားတယ်တစ်ချိန်တည်းမှာကစားတဲ့ပွဲမှာ Mikel Arteta ရဲ့အသင်းက Southampton အသင်းကိုသူတို့အဝေးကွင်းမှာ3ဂိုးတကူနဲ့နိုင်တယ်စောပိုင်း FA Cup ပွဲတုန်းကသူတို့တကူကိုမရှိနဲ့ရှုံးခဲ့လို့ FA Cup ချန်ပီယံထွက်သွားခဲ့ရပေမဲ့ဒီနေ့ပွဲမှာတော့ Arsenal အသင်းကလုံးဝကို different tactic ပြောင်းသွားတယ်ဗျဒီစနစ်ပိုင်းတော်တော်လေးပြောင်းနေချင်းကပ်ပုံလည်းတော်တော်လေးကွာတယ်အထူးသဖြင့် Southampton အသင်းကိုပွဲစားခဲ့တဲ့သူတို့ pressing game ကစားတဲ့အခါမှာ Southampton အသင်းကဘောလုံးလုံးဝပေးဖို့ခက်နေတယ်ဆိုတော့နောက်ဆုံးတော့ကန်တင်နဲ့အဲ့ဒါနဲ့ပဲပြက်သွားတယ်ဒါတပွဲလုံးတိုင်းတာနဲ့ Southampton ကို Arsenal အသင်းကအတိုင်းတာတစ်ခုထိထိန်းချုပ်ကစားနိုင်ခဲ့တယ်သူတို့ရဲ့နီးဗျူဟာလည်းမှန်ကန်သလိုအဘာမီယန်မပါပေမဲ့လာကဆက်ဦးဆောင်တဲ့ခြာတိတ်တွေရဲ့တိုက်စစ်အတွေ့ကပူကောင်းခဲ့တယ်ဗျာသူကိုယ်တိုင်လည်းတကိုးသွင်းတယ်ဘကာယိုဆာကာလည်းသွင်းတဲ့အပြင်ယုံကြည်မှုပျောက်ဆုံးနေတဲ့သူတို့ရဲ့တောင်ပံကစားမနီကိုလာဖက်ပီလည်းဂိုးရတယ်ဒါ Southampton ကအမှန်တိုင်းပြောရင်တကယ့်ကို quality site ပါဒါပေမဲ့ဒီနေ့ပွဲမှာသူတို့အဓိကအားနေသွားတဲ့အချက်ကညာတောင်ပံက Kyle Walker ပီတာဒန်ရသွားတယ်ဘေးတောင်ပံမှာ Brian Bartratt မပါတဲ့အတွက်အဲ့ဒီကစားမ2ယောက်မပါတာက Southampton အတွက်အဓိကပြဿနာဖြစ်သွားခဲ့တာဆိုတော့တောင်ပံတွေကတော့ Jan Valery နဲ့တစ်ဖက်က Vokin ဆိုတဲ့2ယောက်ကစားပေမဲ့သူတို့2ယောက်ကအဲ့လောက်ထိကောင်း pressure မပေးနိုင်တယ်လည်းပါတယ်ကွင်းလေကတော့ Steven Armstrong နဲ့ Jane Ward-Prowse တို့ဒီယာလိုရဲ့ကွင်းလေဟာ Arsenal က Thomas Partey နဲ့ Granit Xhaka ရဲ့ကွင်းလေကိုမထိန်ချုပ်နိုင်ဘူးနောက် Arsenal
Arsenal ရဲ့တောင်ပံကဘယ်တောင်ပံမှာကစားတဲ့ Cedric ဆိုရင်လည်းတော်တော်လေးကိုချီးကျူးရမယ်။ဘာကြောင့်လဲဆိုတော့ Kieran Tierney မပါတဲ့ဘယ်တောင်ပံမှာ Arsenal ဟာအမြဲတမ်း weak ဖြစ်နေတယ်ဒါပေမဲ့ Cedric ကဒီနေရာမှာတော်တော်လေးကောင်းတယ်ဗျ။ဒီနေ့ဘက်မှာလည်း defense လည်းကောင်းတယ် attacking လိုက်တာလည်းကောင်းတယ်အပြင်တတိယ goal ဆိုရင်သူနဲ့မကင်းဘူး။ तू ပို့လိုက်တဲ့ cross ကတကယ် quality cross ပဲ။အဲ့ cross ကနေပဲ goal သွားတာ။ဆိုတော့ဒီနေ့ဘက်မှာတော့ hard line ကတော့ဘခါယူဆာကာပေါ့ဗျာ19နှစ်ပဲရှိသေးတယ်အာဆနယ်ရဲ့အဓိကပွဲစဉ်တွေမှာပဲသူပဲခြေစွမ်းပြနေသူပါအာဆနယ်အသင်းအနေနဲ့ခန်းစစ်ပိုင်းမှာဒါဗီလူးဝစ်နဲ့ holding ကိုပဲတုံးခဲ့တယ်ဟိုတနေ့ကဆိုရင်ဂါဘရီယယ်ဆိုရင်ဆောင်းတန်းနဲ့ပွဲနှစ်ပွဲရှိပြီသူအမှားမှောက်လုပ်တယ်ဒါကြောင့်ဒီပွဲမှာနီးပြကသူ့ကိုထပ်မတုံးမဲနဲ့သူ့ကိုအရန်မဲထားလိုက်တယ်10မိနစ်မပြည့်ပဲမှာလည်းဥဆောင်ကိုရမလို့နော်အဲ့လုံးကိုမဝင်မဲနဲ့အင်ရှင်ကဂိုးရသွားတယ်ဒါပေမဲ့အာဆနယ်ဘင်းကတောက်လျှောက် pressure ပေးနေဆောင်းတန်းနဲ့ခန်းစစ်ကခဏမှားတယ်ကနေပဲအာဆနယ်ကပခါယူဆာကာကတကူနီကိုလာဖက်ဘေကတကူပထမပိုင်းမှာ 2-1 ဖြစ်နေတယ်ဒုတိယပိုင်းမှာတော့အာဆနယ်ဘက်ကတောက်လျှောက်ကစားရင်အဲ့ချိန်မှာအင်ရှင်အသင်းကပြန်ပြီး pressure ပေးပေမဲ့အနိုင်ကိုတေးကြစီမဲ့ကိုပခါယူဆာကာပေးတာကနေလာကဆက်ပိတ်သွင်းပြီးတော့ 3-1 နဲ့နိုင်သွားတယ်ဒီနေ့နိုင်ပွဲဟာအာဆနယ်အသင်းတို့နောက်ဆုံး Premier League 6ပွဲမှာ9ပွဲမြောက်နိုင်တာဒါတပွဲပဲတေးကြတယ်သူ့ထက်ပိုကောင်းတဲ့မှတ်တမ်းဆိုလို့မန်စီးတီးပဲရှိတယ်မန်စီးတီးက6ပွဲစလုံးနိုင်ထားတာဒါအာဆနယ်အသင်းအနေနဲ့ Chelsea ကိုစနိုင်တဲ့ပွဲကနေတောက်လျှောက်ကိုရလက်တွေကောင်းလာတဲ့ခြေစွမ်းတည်ငြိမ်နေနဲ့သူတို့ယုံကြည်မှုတွေပြန်ရောက်နေတယ်အာဆနယ်အသင်းကဟိုတနေ့ကအာထီတာအနေနဲ့ FA ကမှာလူချန်ခဲ့ပေမဲ့ဒီနေ့ပွဲမှာသူ့အသင်းဟာခြေစွမ်းကောင်းတဲ့အသင်းတစ်သင်းဆိုတော့ပြသခဲ့ပြီးတော့အဖိုးတန်နိုင်ပွဲရခဲ့တယ်လာကဆက်ကိုတိုင်ကလည်းဒီနေ့ပွဲမှာတကိုးထပ်သွင်းနိုင်လို့ဒီယာဒီမှာသူ10ဂိုးသွင်းနိုင်တဲ့ပထမဆုံးအာဆနယ်ကစားမဖြစ်သလိုပခါယူဆာကာအပါဝင်အာဆနယ်အသင်းကတော်တော်လေးကိုယုံကြည်နဲ့နိုင်ပွဲဆက်လာပြီသူတို့အတွက်နောက်ထပ်တစ်ပွဲက Manchester United နဲ့ကန်ရမှာပါဒီအစောပိုင်းကန်တဲ့ London Derby မှာ Crystal Palace နဲ့ West Ham တို့ကန်တဲ့ပွဲမှာ David Moyes အသင်းကတော်တော်ကိုကောင်းတယ်ဗျဒီနေ့ရာသီအတွင်းမှာ David Moyes ကိုလုံးဝတော့မထင်ဘူးအခုကြည့် David Moyes ရဲ့အသင်းကိုကြည့်ဗျ West Ham အသင်းကအဲ့နိုင်ပွဲကြောင့်35မိနစ်အဆင့်လေးထိတက်တယ်လက်ရှိမှာတော့ West Ham ကခြေစွမ်းကတော့တောက်လျှောက်တည်ငြိမ်နေတာဒီရာသီမှာလုံးဝမထင်ထားတဲ့ခြေစွမ်းမျိုးပြသထားတယ်အခုလည်းကြည့်လိုက်ဗျ Crystal Palace ကွင်းသွားပြီးတော့နိုင်ဖို့ဆိုတာခက်တယ်ဗျ Palace ကိုThomas Tuchel တယောက်တည်း2ဂိုးသွင်းတယ်ဆူရှက်ကတကယ် West Ham မှာတကယ်ဆရာပဲသူမပါရင်မဖြစ်တော့အောင်တကယ်ကွင်းလယ်မှာတကယ်အရေးပါတယ်ကိုပဲဇာဟာနဲ့မချီဘက်ရွှိုက်ကိုဂိုး2ဂိုးပြန်ပေးရပေမဲ့သူတို့က3ဂိုး2ဂိုးနဲ့ထိုက်တယ်နိုင်သွားတယ်ဒါပေမဲ့လုံးဝကိုဖိအားတွေများနေတဲ့သူက Steve Bruce ပဲ Steve Bruce နေနဲ့ပြိုင်ပွဲစုံ6ပွဲလုံးရှုံးထားတဲ့အပြင်ဒီနေ့ပွဲမှာလည်း Leeds United ကိုရှုံးထားတယ်ဟိုဘက်က Harrison နဲ့ Rafinha တကိုးစီသွင်းလို့ဒါ Leeds ကအခြေအနေကောင်းပြီးတော့2ဂိုးနဲ့နိုင်သွားတယ် Manchester City ကဒီနေ့ပွဲနိုင်ပွဲကြောင့်40ပတ်နဲ့ထိပ်ဆုံးကိုတက်လာပါတယ် United နဲ့သူတို့ကပွဲတူဖြစ်ပေမဲ့သူတို့ရဲ့ goal difference က23ထိရှိတာပါ Manchester United ကရမှတ်40ပြီးတော့မှ Leicester City က38 West Ham ကတပွဲပို35 Liverpool ကတပွဲရော့34 Spurs က2ပွဲရော့33 Everton က3ပွဲရော့32 Arsenal ကတော့ရမှတ်30အဆင့်8 Aston Villa က29 Chelsea က29မှတ်နဲ့အဆင့်10နေရာမှာရှိပါတယ်ပရိသတ်တွေကရောဘယ်လိုမျိုးမြင်ကြလဲManchester City ရဲ့ခြေစွမ်းကိုဘယ်လိုမြင်လဲနောက် Mikel Arteta ရဲ့အသင်းပေါ့နောက်ဆုံး6ပွဲမှာ City က6ပွဲဆက်နိုင်ထားပေမဲ့ Arsenal အသင်းကတော့9ပွဲနိုင်1ပွဲတည်ဆိုတဲ့မှတ်တမ်းအဲ့ဒီမှတ်တမ်းကဒီနေ့ရာသီ Arsenal အသင်းအတွက်ရောဘလောက်ထိယုံကြည်မှုရရှိစေပြီလဲရာသီစားကစိုးဝါတဲ့ခြေစွမ်းတွေကြောင့်အောက်နားထိကိုရောက်သွားခဲ့တဲ့ Arsenal အသင်းကရောယုံကြည်မှုတွေတော်တော်လေးပြန်ရနေပြီလားလာမယ့်တစ်ပတ် Manchester United နဲ့ကန်မဲ့ Emirates Queen ကပွဲပေါ်ရောသူတို့အနေနဲ့ဘလောက်ထိယုံကြည်မှုရှိလဲတစ်ဖက်က David Moyes ရဲ့ West Ham အသင်းကရော Premier League မှာ Top 4ဆိုတဲ့နေရာမို့တောင်မှအဆင့်6နေရာထိချင်း6နိုင်မလားဒါပရိသတ်တွေကရောဘယ်လိုမြင်ကြလဲကိုမှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဗျ